jiga kore go sa chwe yin tu sa ke bu re tamin sai ngo ta ti ya yoga tu ye follow ri pi lo tu ye high page ri o di be ya di be ne ya lo wa ta dai ne ta ri so lo li ho ai ne ya le live bo ke ya le a pin ma le cha bu ni da so lo tu ye high page ri pi lo tu ye လို့တုံးကနည်းနည်း right ဖက်သွားတယ်ဆိုတော့လေအဲဒီဘက် flow တွေကလုံးဝမှတ်မိတယ်ဟိုကိုပြိုးမြောင်ဖြစ်ဖို့များအမူရတော့ပြောလို့တော့မရဘူး तू ကဒီတိုင်းမှာတီတီပဲနေတာအဲထဲမှာတော့ तू တအားကြီးရွာနေတာဆိုတော့အမူရတော့ကျွန်တော်ခံမလို့တော့မရတော့မဲ့အဲအတန် flow ကတော့ကိုပြိုးမြောင်ဖြစ်ဖို့များ clip ပထောတော့ကျွန်တော်မသိ तू ကဘယ်လိုလဲဆိုတော့နည်းနည်း auto tune နေများနေတော့လေ auto tune နေအများကြီးထည့်ထားတော့အဲသိတော့ခံမလို့တော့မရမစိုးပြေလို့တော့ထင်တယ် popular ရဲ့ mc ရဲ့ ad ရဲ့စတားဆုံးရဲ့ကျွန်တော်ဘာမှမလုပ်ပါဘူးနမစင်ကကြည့်ပြပါတယ်ဟုတ်ညာတော့ကိုနေတိုးကြီးကိုကြည့်ပြလိုက်နေတယ်ကိုတွေကကျွန်တော်ကဒီဂီတာပလေယာဖြစ်ချင်တာဆိုတော့ကျွန်တော်တခြင်းနိုင်ကိုကျွန်တော်ကနားထောင်တယ်ပြီးတော့ဒီဆိုတော့တယောက်ရဲ့တူသွားတဲ့တုံးနေဖလိုးတွေကကျွန်တော်တို့ကသိပြီးသားဆိုတော့အဲ့ဒီဓမ္မစင်ကမှာစပြိုင်နေရဘယ်သူပါပြောတာကျွန်တော်ခံမှန်းတာ9.5% လောက်ဒီကျွန်တော်မှန်တယ်10.5မှာစရရသိတာဒီဘလိုရသိနေတာသူနဲ့ကျွန်တော်နဲ့တော့မပြောပြဘူးเนาะ तू ပြောလို့တော့လည်းမဟုတ်ဘူး तू ပါမန်းတော့မသိဘူးကျွန်တော်ညမှာပြန်ရောက်တော့မှအဲ့လိုကြည့်လိုက်တော့မှ तू ဖြစ်ဖို့တော့များတယ်များတယ်เนาะအဲစာချုပ်ဟိုကျွန်တော်ထင်တာเนาะ तू ရဲ့ကောင်ကတော့ကျွန်တော်ရင်းနှီးနေကြအတန်တော့မဟုတ်ဘူးကျွန်တော်ထင်တာတော့အစိုးရ line ရဆိုမယ်ဆိုရင်တော့မှပဲသိပြီးတော့ဟိုနည်းနည်းအော်မဖြစ်တဲ့လူတို့လောက်ထင်တယ်ဘယ်လိုမျိုးလူသိများတဲ့လူတော့မဟုတ်တော့ဘူးထင်တယ်ဒါမှမဟုတ်လေဟိုဟာတိရဆောင်ပိုင်းရဆိုရင်လည်းအစိုးပိုင်းကျွမ်းကျင်တဲ့သူတော့ထင်တယ်သူ့ရဲ့အတန်တော့ auto tune တော့နဲတော့နဲတယ်သူ့ရဲ့ original voice ဒါမှမဟုတ်ကျွန်တော်နဲ့သိမရင်းနေတော့ခံမှန်းလို့တော့မရဘူးနော်ကိုပြိုးမြအောင်လို့ထင်တဲ့လူတယောက်ပဲပြီးတော့မဆုပ်ပြေလို့ထင်တဲ့တယောက်ပဲဟိုကိုနေတိုးကြီးကတော့အစိုးကြီးတက်သိတယ်နောက်ဆက်ဆက်ချင်းဒီပူပူတို့ပါတို့ပြီးတော့ကိုကျော်တို့ပါတို့အဲ့ဒါတွေကကျွန်တော်ပြောတဲ့အတိုင်းပဲလုံးဝခွက်တည်ပြီးဟိုသူတို့အတိုင်းနဲ့လုံးဝသိတာခံမှန်းတာလွယ်တယ်ဘာလို့ဆိုဒီဘက်ဒီတခြင်းနားထောင်တတ်တဲ့သူတွေဒီဘက်ကတခြင်း flow တွေကိုသိတဲ့သူတွေဆိုရယ်ဒါကြီးကဘသူပါဆိုတာသိပါတယ်ကိုတမ်းမလူကြတော့ဒီဘက်အပိုင်းနေသိမ့်မကျွမ်းကြတော့လေအဲသူတို့ခံမှန်းခတ်ကြတာပါဟုတ် YouTube မှာတက်လာလို့ဆိုပြီးတော့ကြည့်လိုက်တော့ပါဩကိုပြိုးမြအောင်ဖြစ်ဖို့များတယ်အဲ့လိုမျိုးကိုပြိုးကသူကဟိုဖရတရားသမားဆိုတော့လေသူနဲ့သိစကားမပြောပြဘူးဟိုရောကိုသွားပြောလိုက်တဲ့အချိန်သူဘုရားတရားလုံးနေတဲ့အချိန်ဆိုရင်ဟိုအနောက်ရှက်ဖြစ်မှာဆိုတော့နောက်ကြရင်ကျွန်တော်မီဒီယာမှာရှိတဲ့လူတွေကျွန်တော်အကုန်လုံးခေါ်ဟုတ်ပြီအဲ့ program တခုမှအကုန်လုံးထိုင်ပြန်ပြူးမယ်အဲ့ကင်မရာအကူတွေရောပြူးညိုတာပေါ့ညိုတာတိတာနောက်ကျန်သူတို့ကြီးပဲမွေးတာမြန်မာတကောင်းမှချီးသူများလူတို့ကြီးပဲမွေးရတော့နောက်ကျရင်အမားဘယ်လိုခံစားရပါလဲမားဘယ်လိုပါဘာညာမင်္ဂနော့ဟိုကျွန်တော်လှုပ်လိုက်ကျွန်တော်ပေါ်သလိုမျိုးဖြစ်သွားမှာဆိုလို့ပါကျွန်တော်လဲဒီမှာ तू ကနဲ့ तू လေးကောင်းနေတာလေသူတို့ပေါ့ခံမန်းတာလေးပဲကောင်းပါကျွန်တော်အဲ့ဒါဘသူပါဆိုရင်ကြည့်ရဖင်းကောင်းပါမှဆိုတော့ကျွန်တော်ထင်တာတော့သူကလွယ်ပါတယ်လွယ်ဆိုတာဗျာသိတော့မလားကျွန်တော်တို့ဒီ original အတန်ကောင်းပြီးသားလူကြတော့တိတ်ပြင်းကြမလို့လေ original အတန်ကဒီလူပညာရှင်တွေကမှတခြင်းမဆုတ်တဲ့သူတွေရှိတယ်လေဒီ left down မှမသိ right down မှမသိမှဒီတိုင်းကြီးမတန်းတိုင်းကြီးမဆုတ်တဲ့သူတွေကြတော့သူကဒီ auto tune နေနဲ့လုပ်ကြတာဆိုတော့လေဟို auto tune လို့ဘာလို့ထဲလိုက်လို့ရှိရင်တော့အတန်ခံမှန်းတော့ခတ်သွားတာပေါ့ကျန်တဲ့ဒီတိုင်းတုံကောင်းပြီးသားလူတွေကြတော့ခံမှန်းလွယ်တာဒါပါပါ။ तू ကတော့တိုင်းသိပြီးသီးလုံးဝလက်နဲ့လျောင်မြင်ဆောင်မကြံဘူးနော်။ဒါချစ်ရတဲ့လူတိုင်းဝမ်းချစ်ကြတဲ့အကိုဆိုတော့လည်းသိကြတာပါပဲ။ဟုတ်ဟုတ်။ချစ်တာပေါ့ကျွန်တော်တို့ကဒီမြန်မာနိုင်ငံလိုဘယ်လိုပြောရမလဲ။လုံးဝ top down နဲ့မှမှဟိုချစ်ဖို့လည်းကောင်းတယ်။ဟိုကအပြင်မှာတော့တစ်ခါမှမဆိုဘူးပေါ့နော်။ဒါပေမဲ့သူ့ရဲ့တရင်လေးတွေကြားရတာလေးတွေအဲပြီးတော့သူ့ရဲ့ look လေးတွေကကျွန်တော်တို့အတူယူစရာပေါ့နော်။နောက်တက်တဲ့ကြောင့်ကျွန်တော်ကြတော့ junior လေးတွေပေါ့နော်။ရှင်းပြောရင်ကိုရကလေးတာတာပဲရှိတာဆိုတော့ချစ်ဖို့ကောင်းပါတယ်ကျွန်တော်တို့ကိုရကျွန်တော်ထွက်စေချင်ပါတယ်နမိုးဆိုရင် तू အဲ့ဒီဟိုဟာဗာလဲပူပူလောင်လောင်ကြီးနဲ့မှ तू ဒုက္ခခံနေရပါလေဒီမှာစောစီထွက်သွားတော့လည်းအေးတာပေါ့ကြောကန်လန်းရတော့ကျွန်တော်လှုပ်ချင်ပါတယ်ဘာလို့ဆိုတော့ကျွန်တော်စကေးတွေပါထုတ်ပြကန်လန်းခဲ့မယ်ဆိုရင်တော့သူတို့ပေးတဲ့ဝတ်ဆောင်ပေါ့ခံနေချင်တဲ့ဝတ်ဆောင်ဆိုရင်တော့ကျွန်တော်ဟိုမှာကျွန်တော်မာဘယ်တို့ DC တို့ကြိုက်တာဆိုတော့လေအဲ့ဒီကနေကာရီယာတစ်ခုခုချစ်ပါတယ်လို့ကျွန်တော်လူတွေကချစ်ဖို့ကောင်းပါတယ်တော့ကျွန်တော်လူတွေကတီးတက်မှားကြတော့မလို့ဘူးပေါ့နော်ဟိုတခြားလူတွေကလည်းဟိုမတီးသေးတဲ့သူတွေကလည်းအဲ့လိုမျိုးပေါ့ချစ်ဖို့ကောင်းပါတယ်ဒါမှရိုးရိုးစကားအများကြီးပြောသူတွေအများကြီးထွက်တယ်ဟုတ်တယ်ဟုတ်ကဲ့ပါကျေးဇူးပါ